ကဲဒီနေ့မော်ရမိုဘိုင်းလေဂျင်းအနေပြီးတော့ RAM ကဖလော်ရန်စ်ကင်အသင်းလေးကိုကင်ပြီးတော့ MVP ရအောင်ကောက်စားလုံးနိုင်မယ်ဆိုရင် Diamond 3000ပေးမယ်လို့ကျွန်တော် challenge ခေါ်လာပါတယ်။ကောင်းကြီးတို့ရေဘဲရမလဲကောက်စားဆိုတာစောင်းချောကြီးကျွမ်းဆုံးရပဲ။ကောင်းကြီးတို့ရတစ်ချက်ချိုးလိုက်တော့အေးဘဲရမလဲလား။ကောက်စားကိုလာပြီး challenge ခေါ်တယ်တဲ့။ challenge ခေါ်တယ်လို့မှားသွားပြီးကောင်းကြီးကချိုးလိုက်တော့โอเคยาวๆมัสมันน่ะก่อหอบยอบีตะกอนโกเลนตะกอนก็ไฮเปอร์ซิมเย่เดปอนไฟเตอร์หลูรามุเมเมงอกเมหลูราฮะเมเมเมลิกายโอเคจ่ายเดยาวว่าบาโรวะเกมี่อ้าก่อนี้โดมัสมัน3ก่อเนี่ยก่อนี้อ่ะหนีจีนเปลี่ยนเอาเตจินตั้วบีกว่ายาวเย่สิ่งตะชั้นยิดเดลูสมุนนี่ตองไลตองตั้วบีโชว์ไลดอลามีก่อนี้โดโชว์ไลดอบาเรดอนัมเบอร์ดิบาซันครีซี่ไวน์เนี่ยตอจีเดฮ่ายาวเย่ตรอซงตรอซงก่อนี้ชี้ไลดอเกတော့အချိန်လေးရတော့အလုပ်ကျင့်နေပြီလို့အားလီမှာတော့ကျွန်တော်ကမြင်နေတဲ့အခါအယောက်ရဲ့ဂလူးကဗရန်ကိုမနိုင်ဘူးလားလောက်ကြအောင်ဟာဂလူးကအကျမ်းပါနေဆိုတော့ဂလူးကဗရန်ကိုမနိုင်တော့ဘူးလား what the fuck ယောက်ရဲ့ကောတယ်ကောတယ်ခရိုင်ခရိုင်လေးခရိုင်လေးမှာ play shot တော့မပန်ဘူးဖလေးကျော်လေမမှန်ဟာအယောက်ရဲ့ဟိုက်ပါပါတေးသွားပြီးအောင်ဘတ်တော့ငါလည်းကိုင်းနေနေငါကောငါကောမဆမ်းလေးဘတ်လိုက်တော့အယောက်ရဲ့ဖလေးကိုင်းနေပါဝင်း live sound like ကပါလက်ပြီးသွားရောဟာဟေးယောင်ရေးဆောက်ကန်နေရဆောက်လိုက်တာမဆမန်း၃កောင်နဲ့ဆောက်လိုက်ရဆောက်လိုက်လက်လိုက်ရတဲ့ជីအာယောင်ရေးဆဲကုန်ပြီခေါင်းကြီးတို့စကုန်ပြီဆဲကုန်ပြီလို့ជីကြအောင်ကျွန်တော်ရဲ့ဘောជីကြအောင်ကိုဘွားကိုပြောပြမယ်ကွာမပြောတော့ဘူးဟာခါလေးဟေးယောင်ရေးကလူးလေးကလောင်းလေကွာဒီမှာတာတဲလုံးနေတာဖိုက်တာဟိုမေဘိုင်ဝဲဆွဲနေတယ်ငါတို့ဖိုက်တာဘိုင်ဝဲဆွဲနေတယ်လောင်းလို့ဒီနားလေးမှာOh my god ယောက်ရဲ့မရပြန်ဘူးမရရုံပြန်တော့ပြန်တော့မရဘူးဆိုရင်ပြန်တော့ယောက်ရဲ့ခန္ဓာလေးကိုကြီးကတော့မလွတ်တော့ဘူးသူတိတယ်ခန္ဓာလေးထုံးကြီးထိုးလိုက်အောင်မယ်ဒီနားလေးမှာနေဟိုဘက်တိုးလိုက်ဒီဘက်တိုးလိုက်တိုးရင်းနဲ့ကလိုက်ကားရင်းနဲ့ပေးလိုက်ယောက်ရဲ့မဟုတ်တဲ့ဘူးလို့တော့ကျွန်တော်တို့ဘက်ကမဟုတ်မဆမ်းမ3000ပါတာအပြစ်တော့မဟုတ်ဘူးဗျအဓိကစတန်မပါဘူးရှိုးလိုက်ကျွန်တော်ဘက်မှာဂလူးရယ်ဗျာကျွန်တော်ရဲ့စကေတူးလေးရယ်ပဲစတန်အပါတယ်စတန်မှမပါတာဘာလို့မတော့လို့နော်ပြီးကြတော့ကျွန်တော်ကမာတောင်နေတန်ကြီးလည်းမဟုတ်ဒီမှာဖလော်ရင်လေးလေးဘောမမဲ့ဖလော်ရင်လေး Oh my god အဆင်ပြေနေပြီအော်ညီတို့ရကျွန်တော်ဘွားလေးကိုပဲကြည်လိုက်တော့နော်ငါ့ကိုသေးဘူးလို့မဟုတ်သေးဘူးလောင်မြိုက်နေရပြီလောင်မြိုက်နေရပြီပွဲကဒီမှာ challenge ကကောက်စားမှာဗျာကောက်စားမဲ့ challenge ကိုဒီမှာလောင်မြိုက်နေရတယ်အမျက်ရည်တွေနဲ့အားရောက်ပြီဘာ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 ကျန်တာဟာကျန်တာဟာရောင်ကခဏောင်းလေးဖတ်တာဖတ်တာဖတ်တာငါ့ကိုမလို့မရဘူးပတ်တာတော်တည်းရပေါ့ရှိနေခွင့်မိတာလို့ကျေးဇူးအများကြီးတင်တယ်ဟောက်ကုန်ခဏလေးခဏလေးကောက်စားရော့ play shot တော့မဟုတ်ဟာဟေးရောင်ရေးဆောက်တယ်ဆိုးတယ်မဆိုးတယ်မှာ point 10နဲ့လွတ်သွားပြီကြည်လိုက်တော့ခေါင်းကြီးတို့ရတကယ်ဆောက်တယ်ဆိုတော့ live လက်မဆမ်းမ3ကောင်ဖလိချောပေါက်တာကိုတွေးတစက်နဲ့လွတ်သွားသေးတယ်ဟာယောက်ရဲ့သွားပြီဟာတော်ပြီကစိတ်ညစ်တယ်ဗါရီတော့ဒီတို့ဟိုက်ပါတယ်ကိုမင်ကိုလို့ရာယောက်ရဲ့တော်တော်ဆိုးနေပြီငါဘာကိုမပြောကျွန်တော်ပါဝင်ဆိုရင်ဒီပွဲကဘာမှ focus လုံးနိုင်တော့မှာမဟုတ်ဘူးပွဲကဆုံးလိမ့်မယ်ဆိုကြအောင်ကျွန်တော်ကမဆဲသေးဘူးခေါင်းကြီးတို့ခဏလေး easy လေးပဲဆော့မယ် easy လေးပဲဆော့မယ်ခေါင်းကြီးတို့ခဏလေးအော်ယောက်ယောက်ယောက်ဖတ်ချက်ထိုးတော့3ချက်လားဟာညပကရီတို့က3ချက်ထိုးသွားတယ်တကယ်တကယ်တန့်အောင်နော်ကျွန်တော်ကတန့်နော်ကျွန်တော်ကတန့်ต้องจะไปโทรตัวปักกรีตัวงงว่ะงงกองนี่รู้อ่ะขนาดนี้ขนาดนี้อย่างงารู้มาสมัครเลยอ่ะอุ้มแม่จ้องกันเลยอ่ะพี่งารู้มาสมัครเลยอ่ะหญินล่ะတော့ไม่ติดอูจรโบกอ่ะเม้มาป่าတော့ไอ้เหมียวสแตนไปไหนเนี่ยเม้มาป่าတော့อนิมีเนี่ยตัววินญินไนวินทอดขึ้นไนแท้ตู้เมนลินจ่าเนี่ยบะกว่าดุ๊กตาไปอย่างนี้เฟรชช็อตได้กะก็ซะแล้วไม่อยากกောက်ท้าบาดิโซดิมาไม่อยากต่อได้ล่ะบ่โกอีกลูโกอีกลูตะใบกะเล่เปลี่ยนผิดตัวพี่ตะใบกะเล่ผิดตัวพี่ตะใบกะเล่ผิดตัวต่อได้ล่ะบ่โกอีกลูเจ๊ดูหมายกินเนกลูโอซอกามีดาเจตุหมายสุไม่บ่าวติซอกามีดาตาวบันบาเดโลว่าหยอกเยวินโทบาเยมีฮ่าดีกอแลปักกรีตัวแลงามางาเบบาเดโลโบดินญีเยโกโกดินญีตัวก็งามางาเบเนาะงาเมจ่ายนะละไม่ดีจี้ไหลโอ้ลุไส้ดิตะชั้นญิดเดกว่าไส้ตะชั้นญิดเดโฮเตบูโฮเตบูฮาวบาไลดอบาไลดอฮาวนี่บาไลดอบาไลดอมินโนซะเป้ดิโกนนี่บีบาไลดอฮางามาเลยเอดิไม่ชีเตบูเอดิไม่ชีเตบูสุมาโกเตมาวโลกาจี้โอenemy hyper ကရက်တက်လို့မရတော့ဘူးเนาะ enemy hyper ဆာရက်တက်လို့မရတော့ကွာဒီပွဲမှာဘယ်လိုကောက်ဆောက်ပါရောက်ရောက်ကောက်ပါကောက်ပါတော့ play shot enemy enemy ကိုကောက်ဆောက်ပါမယ်ဆိုဒီမှာငါတို့ကကောက်တယ်အမှ triple game မှာထွက်သွားပြီကွာဒါပေမဲ့ဒါစိတ်ဆိုင်ရစီရတော့မရှိပါဘူးဘာလို့လဲဆိုတော့ gamma point ကြီးဖြစ်သွားတာเนาะသုံးမုံဆိုရင်တော်တော်အားရလဲကိုပြဟာဘာကြီးတုံးတာဘယ်တော့ဗဒဲဘာကြီးကဆိုင်ရတယ်ဘာလို့ဂျိုးကစမိုင်းပေးနေဘာကြီးလုံးနေတော့ရောက်ရဲ့ကိုဘာကကောင်းနေလဲပေါ်တော်တော်ထင်တာဘဲဟုတ်မလားအနီမီဘာကကောင်းနေလဲပေါ်တော်တော်ကိုကလည်းပို့ပါရောင်းကြီးတော်တော်ဆိုးနေပြီလို့တော်ဆိုးနေပြီခဏလေးငါ့ကိုလည်းဘောလဲဘောလဲဘောလဲပြေးဟာဘောလဲပြေးထိညာပါအောင်ငါ့ကောင်းနေရခဏလေးညောင်းညောင်းနာပြေးနေတာပဲပဂရီတို့ရက်ပါရောလိတ်ဂိမ်းဝိတ်တယ်ဟာ
เลยเว้ยผมมาပြောเนี่ยกูชอบมันเนี่ยมาเลยกูพินิซ้อมเนี่ยดิลุจิไล่งากาเตดาดากောက်ซ้าผมมาပြောเนี่ยแช่แล่นขอผมมาပြောเนี่ยพดแดนนี่ดิยောက်เยไล่ปิดเดไล่ปิดเดห่มเดนาแดรอเจเนี่ยไดเมเลยบดุมาอะชิมากาบาไปแม่ลูกมีชื่อสวยงัวผิดมาหยอกเยกลูอ่ะดิเฉยมันไม่ตีตัวกูยองตูดิซะเนี่ยกูอ่ะเกลามาเกลามาเอเลเพ่งไล่ดอกกูอย่าไล่มะล่ะดออดิกาอ๋อเปียอดิกาลูกมีมัสมัน3กองท่องชื่ออ่ะมามาทินๆตองบาเลยส่วนเนี่ยไม่ซูอะล่ะเนเนยงลูกกันโหลยะดีดิကျွန်တော်ကစပိုးကြီးထုတ်ထားတာကိုမှမြင်ရသားနဲ့ကွာမိုက်တဲ့ကောင်နေငါကောင်နေရမဟုတ်သေးဘူးမဟုတ်သေးဘူးကွာမင်းတို့တွေကမဟုတ်သေးဘူးငါပြောချင်တာမဟုတ်သေးဘူးပဲခါလေးခါလေးငါကောင်ကလူသေးပြီလားစမသေးသေးဘူးကိုကြီးကယ်ပေးထားတယ်နော်ကိုကြီးကယ်ပေးထားတယ်မင်းကျေးဇူးတီးတဲ့လိုက်တော့အများကြီးမပြောဘူးနော်အဲတတိယချက်မှလာပြီးကိုပါတင်းနဲ့ကတော့စောက်ဖို့ရမပြောဘူးဟုတ်လားโอเคကိုโอเคရောက်ရင်ကိုပတဲ့နဲ့တော်သေးဟာအမိုင်းလုံးဒီဟောဘကကိုဘရဲကိုကျေးဇူးတီးရမလို့ဖြစ်နေပြီစောက်တော့လို့ရုပ်နေလို့လုံးဖို့ဆိုခလက်ကနဲ့ဝင်ဝင်ဆိုကိုပတဲ့တကယ်ကျွန်တော်တို့၃កောင်လေးကိုအစ်စင်းနေဟဲပေါ်မှာတိလာဒီတော့ဘုံဘရဲဟိုဘက်ကစုံနေလို့เนาะဘုံဘရဲကိုကျေးဇူးအများကြီးတင်လို့เนาะ enemy ဘက်ကအကောင်တွေကိုကျေးဇူးတင်ရတာဒီတပွဲပဲရှိရအောင်ကောင်တရားသိပြီလားတော်တော်ဘောရော့ပြီဗတဲ့ပါတယ်ဟာဗတဲ့နည်းနည်းရောက် online မှာနာတယ်လဲခိုးချိုးလေးလုံနေတာခိုးချိုးတော့ချင်းချင်းတောက်ကြိုက်တယ်အကောင်ဘာမှပြူပွဲကနိုင်ဖို့လို့ပွဲကနိုင်ဖို့လို့လေးရောက်ရင်ချဲလန်းကဟုတ်သေးဘူးเนาะဟီးရိုကေကတကောင်းမှမရသေးဘူး MVP ရဖို့မပြောတယ်ဟီးရိုကေတကောင်းမှမရသေးဘူးရောက်ရင်သူတင်တယ်ဟာရောက်ရင်ကျပိုးတော့ညချနေတော့ကန်ထဲရောရာရောဘလို့တော့ကွာရောဒီကောင်ဘောဘာဘောလို့ရောက်ရေကမဖလားလားဘာတော့ကမဖလားမှာကန်ထဲဘောလို့လားဘာတော့ကွာအောင်သေးဘူးကွာခဏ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 ရောက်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 တော်တယ်ဘောမရပါဘူးတော်သေးတာဘောမရပါဘူးရပေါ်မှာစိုးရိမ်နေတာခဏလေးငေါကောင်လေးအန်သွေးဖြည့်ပေးလိုက်မယ်အမအဲအမေကကပါတယ်တော့ငေါကောင်ကပါတယ်တော့သွေးဖြည့်ရင်းနေပါဟီရိုကေးယူပလိုက်တာကြိုက်လာတော့မလို့အေးစင်းလေးဟဲ့ပြတာဟောဘူးလို့အေးစင်းလေးပဲနော်ခဏလေးတော်သေးရပေါ့ဂလူးကအားလုံးမလေးကေးရောက်တော့သူကနည်းနည်းရှေ့ကနေပြီးတော့ကြာကြာရရလေးဝင်ပြီးလို့နည်းနည်းတော်သေးတယ်သိလားနှုတ်မစင်မော့ပါနှုတ်မစင်မော့ပါခဏလေးအမစတန်ပေးထားတယ်လေစတန်ပေးထားတယ်လေစတန်ပေးထားတယ်လေငါကောင်ရဘဲကောင်နေအိမ်နေရမန်သမန်လေးကိုယင်အိမ်နေဟုတ်ဘူးလို့နော်မန်သမန်လေးကအမသွေးတင်းစနဲ့ဖလေးရှော့ရောအားရောက်ရင်မသိဘူးဟာယောက်ရဲ့ဒီမိုးကတကယ်တော့ထားလိုက်ကံမပါဘူးကွာယောက်ဖလေးကြောတယ်ပေါ့တာသွေးတက်စက်နဲ့ဘနခါရှိနေတော့လို့ခိုင်အကောင်လေးထိုးကျင်နေကျွန်တော်ထိုးကျင်နေခိုင်မလုပ်ချင်တာမလုပ်ချင်တာတော့မလုပ်ချင်ဟာယောက်ယောက်ဗရန်ငါတို့ဟိုက်ပါလေးကိုတက်သွားပြီဗရန်နေတက်သွားတော့ယောက်ရဲ့ကိုဗရန်နှစ်ပေါက်ဆန်းချက်တော့ကိုဗရန်တော့သုံးဆုံးသွားလို့မရတော့ဘူးယောက်ရဲ့ဘက်ကလည်းစိတ်ကကောင်းတာဟာစိတ်ကကောင်းတာတော့ဒီကခိုင်ခိုင်ဘိုင်းဆက်ပြင်းတော့အဲ့ဒီလည်းမရှိဘာဆက်လို့ပြန်မလို့ယောက်ရဲ့ဝင်ထိုးသွားပြီးသိပြီတဲ့ပြီးငါရဲ့ဘသူရဲ့ကျန်တော့ငါရဲ့ဂလူးရဲ့နတ်တန်ရဲ့ယောက်ရဲ့လိုက်မေးလိုက်မေးလိုက်မေးတော့သေးရပေါ့ဗတ်တယ်လေးနိုင်သွားလို့ဘလို့သေးလို့သေးတော့ပြန်မသိဘူးတော့ဆိုးတယ်ဗတ်တယ်ကနိုင်တာနိုင်တော့ဘလို့နိုင်လို့နိုင်သွားပြန်လည်းမသိဘူး my god ယောက်ရဲ့ထိုးလေနားလေဟာပါတာပါတာနာတယ်ပါတာအဲ့ဒီမရှိသေးဘူးအဲ့ဒီမရှိသေးဘူးခိုင်ခိုင်ကိုကြီးလာမကိုကြီးလာမကိုကြီးလာမယ်နာတယ်လို့ရှိနာတယ်လို့အားရောက်ပါဒီလက်လေးလာတင်နေတယ်ဝမ်ဒီအောင်ရဲ့ဆောက်ကန်နေရဆိုးချက်ပဲကွာရောက်ရင်ကွာနာတယ်အောင်ရှိုးနေတာမနေကသိလားကိုနာတယ်လို့ကဲမယ်ဆိုပြီးအမှန်ကန်တဲ့အဲ့နာလေးမှာတုံးလေးမှာတင်နေတာဟာမနာကေအိမ်နာတဲ့ရတော့တတိယပါတော့ကွာအစင်မပြေတော့ကွာအစင်မပြေတော့စမုံလေးတုံးကုန်ခေါင်းကြီးကကျုံကျုံရောက်ရင်ပြန်မကြည့်လားပြန်မကြည့်လားဟိုဘက်ကကြာဟီရိုပစ်ကမိုက်တယ်ခေါင်းကြီးတို့ရဗနဲ့ကိုလည်းကြော့တယ်ဗနဲ့ကသူကလေကင်းကြရင်ဖလစ်ကာနဲ့ဝင်ထိုးဘဲကောင်မှမခံနိုင်ဘူးဘဲကောင်ဘာဘသူကြီးဖြစ်နေဖြစ်မခံစားနိုင်ဘူးဘာလို့လဲဆိုတော့အရောင်ကြီးကမခံမိတာလေစံဖမ်းမိတာကိုစားရစားလာစားလာကိုယ်ခံမိလိုက်တယ်ထင်သွားတာမဖမ်းမိလိုက်ဘူးမဖမ်းမိလိုက်ဘူးဘတ်တော့ဘတ်တော့ငါကောင်နေဘတ်တော့အရောင်ကြီးကိုဘတ်ကမန်စမန်မေးလေးကိုအိမ်မိလိုက်တယ်ကြိုက်သွားပြီမေးလေးပြောက်သွားပြီဆိုရင်အေးစေးလေး MVP ကိုကေရောက်ရင်ဖလင်းချိုရဲ့စောက်တလွဲ့မြန်မာလိုကြီးထွက်သွားပြီဒါမှမဟုတ်ဗတ်တဲနိုင်မှလည်းချိုးမှလည်းဗတ်တဲနိုင်မှလည်းချိုးမှလည်းဘလို့နိုင်လို့နိုင်ခင်ဗျားတော့မသိဘူးဗတ်တဲကနိုင်နေပြီငါကောင်နေစက်ဆိုင်စက်ဆိုင်ဆိုင်ရိုးကတကောမရတယ်ကွာ what the fuck ရောက်ရဲ့ MVP ရပါမလားမသိဘူး oh my god ရောက်ရဲ့လောက်ကြောင်လောက်ကြောင်လောက်ကြောင်ဖမ်းအောင်မို့မို့မို့မပန်းတန်တန်ဟောတန်လို့ရတန်လို့ရတကောကြီးချိုးလိုက်တော့မန်စမန်း၃ကောင်နဲ့ဟဲတာနော်မန်စမန်း၃ကောင်နဲ့ဟဲတာနော်မန်ချောမပင်းနဲ့ကြိုးစားဖနာနာရဲ့ဖမ်းဆိုတာငါပဲကွာကောကြီးကြည့်လိုက်တော့ကြည့်လိုက်တော့အင်းစင်းလေးပဲကောအင်းစင်းလေးပဲဟုတ်တယ်ဟောဟောမို့မို့မို့တောက်အောင်ပဲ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 မရဘူးခရစ်မပေါ့ခရစ်မပေါ့ခရစ်ဆောင်မီထပ်ပြစ်ဒီကောင်ကောင်နေအမအီမိုပြပြီးအင်းစင်းလေးပဲဟဲ့လားကောင်ကြီးကကြည့်လိုက်တော့အမေနိုင်သွားပြီနိုင်သွားပြီဘတ်နဲ့တော့ရမယ်ဖြင်းနေတာနိုင်သွားပြီကောင်ကြီးတို့ကဆိုးလိုက်တော့နော်ဆိုးခေါ်တဲ့လူတွေကအဲ့လိုပဲစောင်းချိုးကြီးတွေကအဲ့လိုပဲနော်ဆော်ဒီပဲဆော်ဒီပဲဆိုးလိုက်တော့ကွာတတ်တော့ခုနှစ်မတ်တဲ့ငါလခွီရုပ်လိုက်ရတာခွင်းလို့နွားလို့လည်းမလို့နိုင်ဘူးအမွေပြီးလည်းမရအောင်သွားရကွာကောင်ကြီးတို့ရအမွေပြီးမရအောင်ဟာဂလူးကရသွားတယ်ကွာငါစပို့အများဆုံးလေကွာဒါပေမဲ့ဂလူးကသူကစပို့လည်းများတယ်ဟီရိုကေးလည်းများတော့ဂလူးကရသွားတယ် crazy boy လေးကိုပြင်မမိတာတောင်းမှန်ပါတယ်လို့ကဲကောင်ကြီးတို့ရဒီနေ့ဗီဒီယိုလေးကလောင်မလို့လို့နဲ့နိုင်သွားပြင်မယ်လေလောင်သွားပြင်ပြီကောင်ကြီးတို့ရဒါပဲကောင်ကြီးတို့ဒီနေ့အတွက်ကတော့ဒီလောက်ပဲအားလုံးကိုကျေးဇူးအများကြီးတင်ပါတယ်လို့ပြီးကြတော့ကျွန်တော်လာလာမေးကြတယ်ဗောနော်အာ gateway ပေါက်တဲ့လူထုတ်ပြီလားဆိုတော့ကျွန်တော် post တင်ပေးပါမယ်ဒါထုတ်ပါတယ်သူ okay လားကောင်ကြီးတို့နောက်နေ့မှပြန်တွေ့မယ်အားလုံးမင်း
拜拜嘛，卡米亚。